အားလုံးပဲမင်္ဂလာပါကျွန်တော် Adobe Village ဆိုတဲ့ Adobe Knowledge တွေကို sharing လုပ်တဲ့ UI လေးကနေပြီးတင်အောင်ပြန်နေကြိုးစားပါတယ်အဲ့တော့ဒီနေ့ tutorial video မှာကျွန်တော်ဗာသင်ပေးမှာလဲဆိုတော့ clone stamp tool သုံးတဲ့အချိန်မှာကျွန်တော်တို့စမတ်ကြသုံးစေနိုင်တဲ့ shortcut key ၃မျိုးအကြောင်းကိုကျွန်တော်သင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော် clone stamp tool ကိုဘယ်လိုသုံးရလဲဆိုရအောင်ပတ်သက်ပြီးတော့ကျွန်တော်ဒီ video တစ်ခုလုပ်ခဲ့ပြီးသွားပြီပေါ့နော်ဒီ video မှာကြာတော့ကျွန်တော် clone stamp tool ကိုဒီလောက်ခဲ့ပြီးရဲ့ video မှာတော့လို့မို့ beginner တယောက်လို့မို့300ရဲ့ပုံစံတွေကိုကျွန်တော်ပြန်ပြီးရှင်းပြတော့မှာတော့မဟုတ်ဘူးဒီ shortcut key ပေါ့နော်3ခုအကြောင်းကိုကျွန်တော်ရှင်းပြပေးသွားမယ်အဲ့ shortcut key 3မျိုးကလည်းကျွန်တော်တို့ဒီနေရာချင်းချင်းလေးကနေပြီးတော့ကလုံးလို့ရတဲ့ချိန်တွေမှာကျွန်တော်တို့ဘေးကျနိုင်ချက်ရိုက်စီတဲ့ချိန်တွေမှာပေါ့နော်အရန်ကိုအတုံးဝင်တဲ့ shortcut key 3ခုပဲဒါကျွန်တော်ရဲ့လောကကိုတွေပဲအဲ့တော့လူကြီးမင်းတို့တငယ်ချင်းတို့လည်းဒီ Photoshop နဲ့အလုပ်လုပ်တဲ့ချိန်ကြလို့ရှိရင်ဒါအတုံးဝင်မယ်ဆိုပြီးတွေးမိလို့ပေါ့နော်ကျွန်တော် sharing လုပ်ရခြင်းဖြစ်ပါတယ်အဲ့တော့ဟုတ်ပြီကျွန်တော်စလိုက်အောင်ကျွန်တော်တို့မစခင် clone stamp tool ကိုကျွန်တော်မယူသုံးခင်ပေါ့နော်ယူမသုံးခင်ကျွန်တော်တို့ဘာကိုအရင်ဆုံးလုပ်ရလဲကျွန်တော်ညာဘက်အောက်ထောင်က create a new layer ဆိုတဲ့အရာလေးကိုကျွန်တော်တို့လာပြီးကျွန်တော် layer တစ်ခုကိုတိစောင်းမယ်ပြီးကျွန်တော်ဘယ်ဘက်မှာလူပုံသဏ္ဍာန် clone stamp tool ကိုကျွန်တော်ဝင်မယ်ဒါပထမ video တည်းအတိုင်းပဲပေါ့နော်ပြီးကျွန်တော်အပေါ်မှာ mood မှာလဲ normal opacity မှာ100% flow မှာလည်း100%ပဲဘာမှပြောင်းလဲမှုမရှိဘူးအလိုင်းမှာကျွန်တော်အမှန်ကြီးချစ်တာရယ် sample မှာလည်းဒါကျွန်တော်လုပ်တယ်လို့ပဲ current ဘယ်လိုပဲဒါထားပေးပါဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီအခုကျွန်တော်ဖွင့်ထားတဲ့ဒီ layer 1ဆိုတဲ့ current layer နဲ့သူ့ရဲ့အောက်ကဘယ်လို layer နဲ့ကို sample ယူပြီးအလုပ်လုပ်မယ်ဆိုတဲ့အဓိပ္ပာယ်ပါပေါ့နော်ဒီ opacity နဲ့ flow နဲ့ဘယ်လိုကွာလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်တက် tutorial video တစ်ခုထပ်လုပ်ပေးပါမယ်အဲ့တော့ဟုတ်ပြီကျွန်တော်စလိုက်အောင်ပေါ့နော်ဒီမှာဆိုလို့ရှိရင်သူ ice crime ဆိုရယ်စလုံးလေးရှိရပေါ့နော်ဒီ ice crime ဆိုရယ်စလုံးလေးကိုကျွန်တော်ဖျောက်ချင်တဲ့ချိန်မှာကျွန်တော်ပထမ video မှာပြောခဲ့တဲ့အတိုင်းပဲကျွန်တော်ဘာလုပ်မလဲဒီ sample ယူမယ်ပြီးရင်ကျွန်တော်ဒီမှာ shift key နဲ့ဒါကျွန်တော်ဖျောက်လို့ရတယ်ပေါ့နော်ကျွန်တော်ဒီနေရာမှာမဖျောက်ပြတော့ဘူးဟုတ်ပြီနော်ကျွန်တော် control order z ကိုပြန်နှိပ်လိုက်မယ်ကျွန်တော်ဒီနေရာမှာဘာကိုပြောချင်တာလဲဆိုတော့ကျွန်တော်ဒီ e ကိုကျွန်တော် order နဲ့ sample ယူလိုက်မယ်ဗျာပြီးရင်ကျွန်တော်ဒီနေရာမှာ ice ဆိုတဲ့ဒီ ice ဆိုတဲ့စကားလုံးကိုကျွန်တော်နောက်ထပ်တွေ့ကျင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ယူခဲ့တဲ့ sample ကတိတိလေးဖြစ်နေအဲ့ချိန်မှာကျွန်တော်တို့မူရင်းနေရာကိုလည်းတွားပြီးတော့ sample မယူချင်တော့ဘူးပေါ့နော်အဲ့လိုပုံစံမျိုးကျွန်တော်ဖြစ်နေရနေရာလည်းအရန်ကျက်နေပြီဆိုလို့ရှိရင်ကျွန်တော်ဒီ clone stamp tool သုံးတဲ့ချိန်မှာအရန်အသုံးဝင်စေနိုင်မယ် shortcut key 3မျိုးကိုကျွန်တော်ပြောပြပေးမယ်အဲ့ဒါကကျွန်တော်ဒီ window သမားတွေအတွက်ပေါ့နော် shift နဲ့ order နဲ့ကျွန်တော်နှိပ်ပြီးတော့ဒါတင်ရလူချင်းမင်းရပါတော့တကယ်ချင်းက matchbook သုံးတဲ့ user တယောက်ဆိုလို့ရှိရင်လည်းစိတ်မပူပါနဲ့ကျွန်တော်ဒီမှာ shortcut key ကိုဒါရေးပေးထားပါတယ်အဲ့တော့ကျွန်တော် shift နဲ့ order နဲ့ကိုနှိပ်ပြီးတော့ကျွန်တော်ဒီမှာညာဘက် right arrow key ကိုကျွန်တော်နှိပ်ကြည့်ပါဖိထားလိုက်ပါနော် shift နဲ့ order နဲ့ကိုဖိ right arrow key ကိုကျွန်တော်ဖိဒီမှာလုံးဝ e ရနေရာပြောင်းသွားရပါတော့ကျွန်တော် zone ဆွဲပြီးကြည့်အောင်ပြီးကျွန်တော်ဘယ်ဘက်ကိုပြန်ရွှေ့ဒါကျွန်တော် shift နဲ့ order နဲ့ကိုဖိထားတယ်ပြီးတော့ဘယ်ဘက်ကညားလေးကိုကျွန်တော်နှိပ်ထားပါတော့လုံးဝယူကျွန်တော်တို့ရဲ့ဒီ sample ယူထားတဲ့အရာအသေးမဟုတ်ဘူးဆိုတဲ့အကြောင်းဒါ Photoshop ကလုံးဝ artificial intelligence လုံးဝရှိတဲ့ software တစ်ခုပေါ့နော်အဲ့တော့ကျွန်တော်ရွှေ့လို့ရတယ်ပေါ့နော်ပြောချင်တာကျွန်တော်တို့ဒီ sample ယူထားတဲ့အရာရွှေ့လို့ရတယ်အဲ့တော့ shift နဲ့ order နဲ့ကိုပဲကျွန်တော်နှိပ်ပြီးတော့ page up ကျွန်တော်အပေါ် arrow key ကိုကျွန်တော်နှိပ်လိုက်အောက် arrow key ကိုနှိပ်ရင်အောက်ကိုသွားတယ်ဟုတ်ပြီနော်အဲ့တော့ဒါပထမ shortcut key ဒုတိယ shortcut key က shift နဲ့ order နဲ့ပဲဖိပြီးတော့ကျွန်တော်ဒီ angle bracket လို့ခေါ်တဲ့ဒီ down ဝင်လေးပေါ့နော်နှိပ်လိုက်လို့ရှိရင်သူ့ရဲ့ဒီနိုင်သူ့ရဲ့ sample ယူထားတဲ့ကျွန်တော်တို့ရဲ့နမူနာဒီနိုင်လက်တံ line လဲနေအောင်ကျွန်တော်တို့ခုလိုပဲတွေ့ရပါမယ်ပြီးရင်ကျွန်တော်ဒီဘယ်ဘက် angle bracket key ကိုကျွန်တော်နှိပ်လိုက်လို့ရှိရင်ဘာဖြစ်သွားလဲသူ့ရဲ့ဖြောင်းမြန်ပေါ့နော်ကျွန်တော် sample ယူထားတဲ့အရာအရှင်ဖြစ်တယ်လို့ပြောခဲ့တဲ့အတိုင်းပဲကျွန်တော်တို့ဒီနိုင်လက်တံဖြောင်းမြန်အတိုင်းကိုပြန်လဲနေရဒါဒုတိယ shortcut key ဒါ shift နဲ့ order နဲ့ angle bracket ပေါ့နော်ဒီ down ဝင်နေပေါ့နော်အဲ့တော့ကျွန်တော်တို့နောက်ဆုံး shortcut key ဖြစ်နေ shift နဲ့ order နဲ့ကိုကျွန်တော်နှိပ်ပြီးတော့ကျွန်တော်ဒီ4000ခွင်ပေါ့နော် keyboard ကကျွန်တော်4000ခွင်ကိုကျွန်တော်ဖိပြီးနှိပ်လိုက်တဲ့အချိန်မှာသူ့ရဲ့စလုံးကြီး sample ယူထားတဲ့စလုံးကြီးအရန်ကိုကြီးလာတယ်အဲ့တော့ကျွန်တော်ဒီနောက်ထပ်4000ခွင်တစ်ခုကိုသုံးပြီးတော့သေးလို့ရလားဆိုပြီးတော့ကျွန်တော်သွားကြည့်အောင် shift နဲ့ order နဲ့ပဲကျွန်တော်ဖိထားနော်4000ခွင်ကိုနှိပ်လိုက်တဲ့ချိန်မှာကျွန်တော် sample ယူထားတဲ့အရာဘ
ဘယ်လောက်ထိသေးနိုင်မလဲဆိုတော့ကျွန်တော်ကြည့်အောင်ပါနော်ကျွန်တော်ဒါဖိထားတော့မယ်နော်ဟုတ်ပြီသေးနေတော့မယ်ဆက်သေးနေတယ်ဟောကျွန်တော်တပုံလုံးနှီးပါကိုကျွန်တော်မြင်ရမယ့်ပုံစံလိုမျိုးတော့ကျွန်တော်လုပ်လို့ရအောင်နော်အဲ့တော့ဒီမှာကျွန်တော် sample ယူလိုက်တဲ့အချိန်မှာလုံးဝဒါအသေးဆုံးဖြစ်တဲ့အချိန်မှာသူ့ရဲ့အပြင်မှာရိုက်ခဲ့တဲ့ပုံတိုင်းလုံးဝအသေးဆုံးပုံစံမျိုးထီကိုကျွန်တော်တွေ့ရပါတော့အဲ့တော့ဒါလူချင်းပဲဒီနေရာမှာကျွန်တော်ဒီမှာတကယ်ချင်းတော့ပေါ့နော်ဒီနေရာမှာကျွန်တော်လုံးဝ effect လေးတောင်တက်ရောက်လို့ရပါတယ်ဒါ clone stamp tool ရဲ့ထူးခြားချက်ပေါ့နော်အဲ့အောက်မှာကျွန်တော်နောက်တဲ့ tip တစ်ခုက control T နှိပ်ပြီးတော့ကျွန်တော်တို့ transform tool နဲ့ကျွန်တော် rotate ခုနကကျွန်တော်ပြောခဲ့တဲ့ shift နဲ့ order နဲ့ angle bracket နဲ့ကျွန်တော်တွဲမနေပဲနဲ့ control T နဲ့ကျွန်တော်တို့ဒီမှာ rotate လုပ်လိုက်ရတယ်ဟုတ်ပြီနော်အဲ့တော့သူ့ရဲ့ effect တွေကိုကျွန်တော်တို့စိတ်ထဲရှိတဲ့အတိုင်းကိုကျွန်တော်တို့ဘောင်ကျော်ပြီးတော့ဒါ Photoshop ကအများကြီးကိုဒါလုပ်လို့ရပါတော့အဲ့တော့ဒီ shortcut key 3ခု shift နဲ့ order နဲ့ခွင်း3ခွင်းနဲ့ပေါင်းပြီးတော့နှိပ်သွားတဲ့ shortcut key ကိုဒါလူချင်းမျိုးတို့တကယ်ချင်းတို့သဘောပေါက်မယ်လို့ထင်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့နမူနာယူခဲ့တဲ့အရာကျွန်တော်တို့ပုံသေးမဟုတ်ဘူးကျွန်တော်တို့ဟိုဘက်ရွှေ့လို့ရတယ်ဒီဘက်ရွှေ့လို့ရတယ်အပေါ်ရွှေ့လို့ရတယ်ပြီးရင်ကျွန်တော်တို့နိုင်လက်တန်တိုင်းလဲမှာလားနိုင်လက်တန်ပြောင်းမြန်တိုင်းလဲမှာလားပြီးရင်ကျွန်တော်ကြီးမှာလားသေးမှာလားဒါအကုန်လုပ်လို့ရပါတယ်အဲ့တော့ဒီနေ့ tutorial video ကဒီလောက်ပါပဲဒါပေမဲ့ကျွန်တော်ဒီနေရာမှာနောက်ထပ်တစ်ခုပေါ့နော်မေးနေလို့ကျွန်တော်တတိပေးဖို့ channel တစ်ခုอ่ะကျွန်တော်တို့ဒီ effect တွေပေါ့နော် shift နဲ့ order နဲ့ကျွန်တော်တက်ရောက်ပြီးရဲ့ချိန်မှာကျွန်တော်တို့ဒီ Photoshop ကိုပိတ်လိုက်မယ်ဗျာပြီးကျွန်တော်နောက်နေ့မှာ clone stamp 2တောင်းရမယ်ပုံတစ်ပုံကိုကျွန်တော်တို့စပြီးတော့ဖွင့်ပြီးတော့သုံးမယ်ဆိုပါတော့ကျွန်တော်တို့ effect ပေါ့နော်ဒီ sample ယူထားတဲ့ brush က sound တွေကကျွန်တော်တို့အရင်တော့သုံးနေကြပုံစံအတိုင်းမျိုးမဖြစ်တာကြီးဖြစ်နိုင်တယ်အဲ့ကြလို့ရှိရင်ကျွန်တော်တို့ဒီ window ကိုလာပြီးလို့ရှိရင်ကျွန်တော်ဒီမှာ clone stamp tool နဲ့ sign နဲ့ effect တွေအကုန်လုံးတက်ရောက်လို့ရတဲ့နေရာတစ်ခုရှိတယ်ဒါ clone show လို့ခေါ်ပါတယ်ဟုတ်တယ်ဒီ clone show ကိုနှိပ်လိုက်ပါနှိပ်ပြီးရင်ကျွန်တော်တို့ဒီနေရာမှာဒီ reset transform ဆိုရယ်ဒီဘယ်ဘက်ကိုပေါ့နော်ကိုင်းနေတဲ့နေရာလေးကိုကျွန်တော်တို့ double click နှိပ်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ reset ပြန်ကြပါပြီဒါဆိုလို့ရှိရင် move ရှင်ကျွန်တော်တို့ sample view ရဲ့ clone stamp tool တိုင်းပဲကျွန်တော်လုံးဝအသုံးပြုလို့ရပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ tutorial video လေးကဒီနေ့ပေါ်ဒီလောက်ပါပဲအဲ့တော့ထုံးစံနိုင်မယ်ကျွန်တော်ဒီပုံကိုလည်း YouTube channel က download ဒီ description ထဲမှာပေါ့နော် download link ချပေးထားမယ်အဲ့တော့ကျင်ပြီးရဲ့ပုံတွေပဲဖြစ်ဖြစ်ကိုစိတ်ကူးစိတ်တန်းနဲ့ကျင်ထားတဲ့ပုံတွေပဲဖြစ်ဖြစ်ကျွန်တော်ဒီ screenshot ရိုက်ပြီးတော့ comment မှာမှန်သွားလို့ရပါတယ်ပြီးတော့နောက်ထပ် tutorial အသစ်တွေကြီးကျင်သေးရဆိုလို့ရှိရင်လည်းကျွန်တော်တို့ဒါ comment မှာရေးသွားလို့ရပါတယ်ကျွန်တော်တက်နိုင်အောင်စူးစမ်းပြီးတော့သင်ပေးသွားပါမယ် Facebook မှာလည်း follow လုပ်ထားပါပြီးရင်ကျွန်တော် editing လုပ်တဲ့ပုံတွေကိုလည်း Instagram မှာတင်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ Instagram account ကိုလည်းလာပြီးတော့ပုံတွေကြည့်ကျင်လို့ရှိရင် follow လုပ်ထားနိုင်ပါတယ်အဲ့တော့ဟုတ်ပြီကျွန်တော်ဒီနေ့သင်ခဲ့တဲ့အတိုင်းပဲ clone stamp tool ကိုစမတ်ကြသုံးစေနိုင်တဲ့ shortcut key 3မျိုးသုံးပြီးတော့လူချင်းမျိုးတို့တငယ်ချင်းတို့ရဲ့ပုံမှာပုံကောင်းကောင်းနေဖန်တီးနိုင်ပါသေးလို့စူတောင်းပေးရင်းနဲ့ပဲကျွန်တော်တို့နောက်ထပ် episode တွေမှာဆက်တွေ့ကြအောင်အားလုံးပဲ good luck see you